နိုင်ငံတော်တန်ခမဟာนายကအဖွေအက္ခသဗမွန်ဆရာတော်ကြီးဘဝနထန်ပြလွန်တော်မူပြီးနောက်လက်လတ်နေတဲ့၎င်းနေရာမှာလက်ရှိနိုင်ငံတော်တန်ခဝင်ဆောင်အဖွေအကျိုးတော်ဆောင်ရန်ကုန်မြို့တန်လျင်မြို့နယ်မင်းကျောင်းပထမကျောင်းစာသင်တိုက်ဗုရဏနာနာယကဆရာတော်ကြီးအက္ခမဟာပဏိတာအက္ခမဟာတရမဇော်တိကတစားဒေါက်တာဗဒနာစန္ဒီမာပြွင့်တာကိုရွေးချယ်တင်မြှောက်ခဲ့တယ်လို့သိရပါတယ်အထမအကျိနိုင်ငံတော်ဘဟုတန်ခဝင်ဆောင်အဖွေဆတ္ထစီဝီကို မချက်လာရှိနေကစတေမီရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်တိတိမင်္ဂလာကဘာအိတ်ကုန်းမြေစတ္တသင်္ဂေယနာမဟာတဒနာလှိုင်ကူတော်မှကျင်းပခဲ့ပြီးမချက်လာကိုရင်နေ့အစည်းအဝေးဒုတိယနေ့မှာနိုင်ငံတော်တန်ခမဟာนายကအဖွဲဥက္ကဋ္ဌကိုရွေးချယ်တင်မြှောက်ခြင်းဖြစ်တယ်လို့အဆိုပါအစည်းအဝေးကိုတက်ရောက်တဲ့ဆရာတော်တပါးကလူမှုကွန်ရက်ဆက်မက်နာပေါ်မှာရှင်းသားထားကြရတည်ရပါတယ်။ဒါအပြင်နိုင်ငံတော်တန်ခမဟာนายက အကြိုးရသောကြုတ်ဆရာတော်အဖြစ်မန္တလေးမြို့မစိုးရင်တိုက်တဲ့မဟာနာယကဆရာတော်ဗဒန္နာဝတိသာပြီးဝဏတကိုရွေးချယ်တင်မြှောက်ခဲ့တယ်လို့သိရပါတယ်